ဒေါ်လာရေးတက်တွေတက်ခိုက်တိမ်ပိုက်ထင်းချုပ်ထားတဲ့စကိုင်းတိုင်းတစ်ပိုင်းဟုံးမလဲမြို့နယ်ရွှေပြည်အေးမြို့နယ်တောင်တွက်ကျေးရွာကိုပြန်ရောက်ဖို့စေအုစုကရန်တီ SND အဖွဲ့ကိုလက်နက်ထုတ်ပေးကတိုက်ခိုင်းနေတယ်လို့ဒေသခံဒေါ်လာရေးအင်အားစုတွေက MFP ကိုပြောပါတယ်စေအုစုကဟုံးမလဲနဲ့ဗမောက်မြို့ပေါ်မှာဂိတ်အဆောင်ချထားတဲ့ရန်တီ SND အဖွဲ့ဝင်နဲ့ပြူတွေကိုအင်အား300လောက်စုစည်းကလက်နက်ထုတ်ပေးပြီးရွှေပြည်အေးမြို့နယ်တောင်တွဲရွာဘက်လာရောက်တိုက်ခိုက်နေလို့ဇန်နဝါရီ28ရက်ကစတင်ပြီးဒီနေ့အထိ3ရက်ဆက်တိုက်ပွဲပြင်းထန်နေတယ်လို့ဆိုပါတယ်။စုပ်စုအားဇန်နဝါရီ28ရက်မနေ့ကတော့တိုက်လေရင်နဲ့ပါနှစ်ကြိမ်လာရောက်ဘုံကျဲပစ်ကူပေးခဲ့တယ်လို့ HPD ရဲ့ပြန်ကြားရေးတာဝန်ခံ2ကပြောပါတယ်။တဝါတိုက်ပွဲကတော့တောလျှောက်ဖြစ်တယ်ဗျ။ဒီစစ်ကြောင်းကတော့သူတို့ထိုးတာ3-4ရက်လောက်ရှိပြီ။ဒါနဲ့ကြီးကြီးဒီကဘွားနေပစ်တာတို့ MI2 နဲ့ AD1 နေပစ်ချတော့ဒါမထူးဆန်းတော့ပါဘူးအဲသူတို့ကဟိုကျွန်တော်တို့ဒီဘက်ကဒီ online ရာစုတွေအားကောင်းတဲ့အချိန်မှာအရင်ကတော့အားမကောင်းတဲ့အချိန်မှာတော့ဒီဘက်ကအဲပြူကြီးတော့ပဲပြူကြီးကိုကားပိုင်းနေအောက်ဆဲကကြိုးကြီးပြီးပြီးတော့ပဲသူတို့ရအောင်ကားတယ်ဗောလေဒါပေမဲ့ခုနောက်ပိုင်းမှာဒီဘက်ကလည်း online ကျွန်တော်တို့ဘက် online ရာစုတွေကနည်းတောက်လျှောက်ဒီ CBA တို့တောင်းတို့တောက်လျှောက်ဖြတ်ပြီးတော့တင်းလာတဲ့ချိန်မှာအဲလုံခဲ့တဲ့3တပတ်လောက်ကပဲကျွန်တော်ဆက်ဆံနေပါလေကျွန်တော်ဗမောက်ကိုဆက်ဆံနေပြီးတော့ဒီဟိုတမဟာခွန်9ကိုလည်းအဲအလက်900တက်ဆင်နေလို့ကျွန်တော်တည်ထားပါတယ်ဒါတော့အမှန်ပါအခုလည်းအဲ့လူနဲ့အဲအ ਨੇ ဆုံးအဲ400ခန့်မှန်းကြည့်ပါလေနောက်ချံကောကိုစစ်ကောင်စီနဲ့ပေါင်းပြီးတော့300ထက်တော့မနေဘူးတော့လည်းထိုးနေတာဟုတ်ပါတယ် MI2 ကတော့ကျွန်တော်တို့ရေတွက်လို့မရတော့ဘူးလေနော် Jet Fighter ကတော့ Jet Fighter ကတော့မနေ့ကတော့နှစ်ကြိမ်လာကျဲသွားတယ်မနေ့ကစုပ်စုရဲ့လေကြောင်းနဲ့ဘုံကျဲတက်ခဲမှုကြောင့်ဒေါ်လာရင်းရဲဘော်တို့ထိခိုက်ဒဏ်ရာရတယ်လို့ဆိုပါတယ်ရွှေပြည်အေးမြို့နဲ့တောင်တွက်ရွာ3ရက်ဆက်တိုက်ပွဲတွင်းစုပ်စုအသေးပြောက်ရှိနိုင်ပြီးမြေပြင်တိုက်ပွဲတွေပြင်းထန်နေတာကြောင့်အသေးစိတ်အခြေအနေတွေအတိမပြုတ်နိုင်ဘူးလို့ဒေါ်လန်အင်အားစုတွေကပြောပါတယ်။လက်ရှိမှာရွှေပြည်အေးမြို့နဲ့တောင်တွက်ကျေးရွာကိုဒေါ်လန်တပ်တွေကဆက်လက်တင်ပိုက်ထိ ंछ ုပ်ထားဆဲဖြစ်ပြီးရွှေပြည်အေးမြို့ကိုစေအုစုကပြန်တိုက်နိုင်ပြီဆိုတာဟာစေအုစုရဲ့ဝါဒဖြန့်နဲ့သတင်းမှားတာဖြစ်တယ်လို့မြေပြင်ဒေါ်လန်ရဲဘော်တွေကပြောပါတယ်။စေအုစုရဲ့လေကြောင်းဘုံကျဲမိရှုဖြစ်စေမှုကြောင့်ရွှေပြည်အေးမြို့ကနေအများပြားကတော့မီးလောင်ပြကြပျက်စီးနေပြီလို့လဲဆိုပါတယ်စေအုစုကရန်နီ SNA အဖွဲ့ဝင်နဲ့ပြူတွေကိုလက်နက်ထုတ်ပေးပြီးစစ်တိုက်ခိုင်းအောင်မကဟ ோம் မလင်းနန်တော်နံပေါ်အောင်ဖောင်းပြင်မြင်တာစတဲ့မြို့ရွာတွေကတဲအိမ်တယောက်လုံးတတ်သားတဲ့စုဆောင်နေပြီးလူမလိုက်နိုင်ပါကတဲအိမ်ကြက်တင်း60နှုံးငွေကောက်ခံတယ်လို့ဒေသခံတဦးကပြောပါတယ်သူတွေကတော့အကုန်လုံးပဲဗျဒီမှာကျွန်တော်တို့ကဒီနန်တော်ပါဆိုလို့ရှိရင်ဒီလူပြောမလဲသူပြောသေးရောဒီအဆန်ကြီးဘက်ကရောဒီတိတ်မှုတယောက်ဦးလူတွေစုခေါ်နေတာတွေပြီးတော့ရှင်မလိုက်လို့ရှင်ဒီပေါ့နော်အသက်16နှစ်ကနေ40အထိသူတို့လူတွေစုပြီးတော့มาပြန်ပြီးတော့ခေါ်နေတာတွေလည်းရှိတယ်ပြီးတော့ဒီတစ်နှစ်စာကိုအဲပထမဦးဆုံးတော့ကျွန်တော်တို့ကြားရတော့တင်း60ပေးရမယ်မလိုက်နိုင်တဲ့အိမ်ကိုအဲလိုက်နိုင်တဲ့အိမ်ကိုတော့သူတို့ခေါ်မှာပေါ့လူအမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ပေါ့ရှိတော့အဲဒီရင်းတွေကိုလည်းသူတို့ညဘက်တွေဝင်စစ်မယ်ပေါ့အမှသူတို့တွေအဲ့ထဲမှာမှအဲသူတို့ဒီလိုချင်တဲ့လူမျိုးကိုသူတို့ခေါ်မယ်ပေါ့အဲလူမျိုးတွေလည်းရှိကြပဲဟိုဘယ်လိုပြောမလဲဟိုသူတို့ဘက်ကတော့ဟိုကျွန်တော်တို့ဒီဘက်ကိုသူတို့လူလဲတိတ်မရှိတော့ဘူးထင်တာပဲအဲအဲ့ဒါကြောင့်မို့လို့အသေးတန်လူစုပြီးတော့မှဟိုလုံနေရတဲ့ပုံစံမျိုးတွေပေါ့စကိုင်းတိုင်းအတွင်းတော်လိုင်းတက်တွေတိုက်ခိုက်တင်းပိုက်ထားတဲ့ရွှေပြည်အေးကောလင်းခမ့်ပတ်မော်လူမျိုးတွေကိုစစ်အုပ်စုကပြန်လည်တိုက်ခိုက်တင်းပိုက်နိုင်ဖို့ယခုဇန်နဝါရီလအတွင်းအင်အားဖြည့်ကပြန်လည်စစ်ကြောင်းထိုးတိုက်ခိုက်နေတာဖြစ်ပါတယ်လက်ရှိအချိန်ထိတော့တင်းပိုက်ထားတဲ့မြို့တစ်မြို့မှာစစ်အုပ်စုအနေနဲ့ပြန်မသိမ်းနိုင်ဘူးလို့လည်းဒေသခံတော်လိုင်းအင်အားစုတွေကပြောပါတယ်ခင်ဗျာမတန်ရှင်းတဲ့ရေကိုတောက်တုံးမိရင်စိတ်တင်တာဝမ်းပြဲဝမ်းလျှော့တာနဲ့ရောဂါပြရတွေဖြစ်စေနိုင်ပါတယ်ဒါကြောင့်စစ်ဖေးဆောင်ထွက်ပြေးနေရခြင်းနဲ့ဘလို့အခြေအနေမျိုးမှမဆိုမြေအောက်ရေစိမ့်ဆန်းရေစနစ်ကျတန့်စင်ထားတဲ့ရေကိုသာတောက်သွင်းတင်ပါတယ်။တန့်စင်တဲ့ရေမရှိပါကရေကိုစူးပွက်အောင်ကြိုချက်ပြီးဒါမှမဟုတ်ရေတန့်စင်ဆေးပြားနဲ့တန့်စင်ပြီးမှသာတောက်သွင်းပါ။